بسم الله الرحمن الرحيم تنگنا لیدا تو نحمد و نصلي على رسوله الكريم نماز پس یوس یاد اسا دامیا ای ادیب سبحان تن شین سین جیمو کو پھن یم کھن ما ای ربی العظیم تنو ای اشن دی الون جی میت دو مو دی سمی اللہ اللہ شین میت دی جاتی دو مو دی نماز سی سنت دو میا تون تشہد تے اشھد اللہ الا الہ سو دو کا لنجو ٹھاون ای اللہ سو دو کا لنجو چھا چے لی ناو سون قیدا رن درو شری پھت چے گا درو شری پھت بی نا قران نے حدیث ڈالر دو ا دبو پھت چے تی لی دو گونا اگو دو میا پھو بیا با گونا اگو دو میا کو تیا رو ما پی میں نن تا میت تھا دی تاو با اما وین کھن نیم ဒီခွင့်လွှတ်ခြင်းခံရမည်မဟုတ်သည့်အပြင်အာကုတ္တတခုတည်းပင်လည်းမိမိအားဂျဟန္နံငရဲဘုံသို့ဆွဲခေါ်သွားရန်လုံလောက်သည်41အရက်ချက်ခြင်း42အရက်ချက်ခိုင်းခြင်း43အရက်ရောင်းခြင်းအာကုတ္တဤလောကီဆိုးကျိုးများ41အလောရှင်မြတ်၏အမိန့်တော်များအဖြစ်သာမှုကြောင့်ချီးမွမ်းသူတို့၏နှလုံးသားတွင်မိမိအားချစ်ခင်လေးသာသည့်စိတ်ပျောက်ကွယ်သွားသည့်အတွက်ယခင်ကချီးကျူးခဲ့သူများပင်လည်းအပြစ်တင်ချုံကြလာကြမည်42သူတို့ဘာပိုင်ဆိုင်သောမြေအနေငယ်များပင်မတရားသိမ်းပိုက်ပါကကေယာမန်းနေတွင်ထိုသူအားမြေ9000အောက်တွင်နှုတ်မြစ်စေမည်ဟုဘုခါရီကျမ်း၏ဟာဒီသ်တော်တစ်ပုဒ်တွင်လာရှိထားသည်43အကုသိုလ်ကျူးလွန်ခြင်းအကြီးဆုံးသောဆိုးကျိုးမှာအလောရှင်မြတ်ကစိတ်ဆိုးတော်မူခြင်းဖြစ်သည်။မြည်သူမဆိုးမိမိကျေးဇူးရှင်အားစိတ်ဆိုးအောင်မပြုလုပ်သင့်မေရာကျွန်ုပ်တို့အားမရေမတွက်နိုင်အောင်ကျေးဇူးတော်များပြုထားသည့်အလွန်တရာကျင်နာတတ်သောကျေးဇူးရှင်အစင်မှန်အလောရှင်မြတ်ကိုပို၍ပင်စိတ်ဆိုးအောင်မပြုလုပ်သင့်ဟုတွေးတော်ကအကုသိုလ်များကိုရှောင်ကျဉ်သင့်သည်။ထို့အပြင်အကုသိုလ်ကျူးလွန်မှာကလောကီလောကုတ္တရာနှစ်ဘဝလုံးတွင်ပြင်းထန်သောအပြစ်များခံရမည်ကိုလည်းသတိချက်သင့်သည်။အမိန်နာခံခြင်းလောကီကောင်းကျိုးများ41သာသနာအသိပညာသည်လောကုတ္တရာတွင်နှုတ်နှင့်ပမာတူသည်ထို့ကြောင့်ဇနတ်ဒုက္ခဘုံတွင်နှုတ်ဆန်းကြောင်းများပိုင်ဆိုင်လိုပါကကောသတိယကမရေတောက်ခွင့်ရလိုပါကသာသနာအသိပညာများရှာဖွေစည်းပူးရမည်42နမားဆွေးပြုခြင်းသည်လောကုတ္တရာတွင်အလင်းရောင်နှင့်တဏ္ဍရှိမည်ထို့ကြောင့်ကေယမန်းနေတွင်ပုစိတာတရားပေါ်ဖြတ်တန်းသည့်အလင်းရောင်ရလိုပါကနမားကိုဆွဲမြဲသောဖတ်ရမည်43ကောင်းမှုကုသိုလ်ပြုလုပ်ခြင်း၏အကြီးဆုံးသောအကျိုးကျေးဇူးမှာအလ္လာဟ်ရှင်မြတ်ကမိမိအားကျေနပ်နှစ်သက်ခြင်းဖြစ်သည့်ငါအရှင်မိန့်ကိုနာခံသူကိုငါအရှင်ကျေနပ်နှစ်သက်တော်မူအံ့ငါအရှင်ကျေနပ်နှစ်သက်တော်မူသောအခါဘရကတ်မင်္ဂလာများချပေးတော်မူအံ့ငါအရှင်ဘရကတ်မင်္ဂလာများသည့်အဆုံးမရှိကျေဝန်းတော်မူအံ့ဟုအလ္လာဟ်ရှင်မြတ်ကအမိန့်တော်မူကြောင်းဟာဒီသ်ကုသ်စီတစ်ပုဒ်တွင်လာရှိထားသည်